ဒီတစ်ခေါက်မှာတော့ဆရာဒေါက်တာဖြူတီဟာရေးသားတဲ့ဗုဒ္ဓအလိုကျ minimalism စာအုပ်ထဲကဗုဒ္ဓဘာသာဝင်မဖြစ်ချင်တော်ဘူးလေလားအမိရတဲ့စာပိုက်ကိုဖတ်ပြမှာဖြစ်ပါတယ်မကောင်းတဲ့သူတွေကဘဝမှာအဆဆရရအဆင်ပြေအောင်မြင်နေပြီးကောင်းတဲ့သူတွေကြီးဒုက္ခရောက်အခက်အခဲဖြစ်နေတာကိုမြင်ရတဲ့အခါတော်တော်များများကမချစ်တင်ကဲပြောတတ်ကြတယ်ဝိဇ္ဇာတကယ်ရောရှိရဲ့လားဗုဒ္ဓဘာသာတော်မကိုးကွယ်ခြင်းတော်ဘူးသာသဖြင့်ပေါ်လေဒီအတွက်မိကုံးလေးနှစ်ခုကိုကိုကိုပြန်မေးကြည့်ဖို့တိုက်တွန်းခြင်းပါတယ်နံပါတ်1အဲ့လိုမကောင်းတဲ့သူတွေအတွက်နဲ့ဗုဒ္ဓအစုံးမာကိုပြစ်ပယ်တော့မလို့လားကိုယုံကြည်ချက်ကအဲ့လောက်ပဲခိုင်မာမှုရှိတာလားဆိုတော့ဗုဒ္ဓဘာသာကိုတချို့ကလည်း philosophy လို့ပြောတယ်တချို့ကတော့လက်တွေ့လှုပ်ဆောင်ရတဲ့အလေးအကျင့် practice တွေလို့ပြောတယ်ကျွန်တော်ကတော့လက်တွေ့နဲ့ယုံကြည်မှုပေါင်းစပ်ထားတယ်လို့ခံယူတယ်ဘာကိုယုံရမလဲဆိုတော့တက်ကိုပြုတိကံပဲ့တင်တဲ့ကိုထံပြန်လာမည်ဆိုတဲ့ကံကံကြီးအကျိုးရဲ့နှစ်ရှေးဘဝနောက်ဘဝရှိတယ်ဆိုတဲ့တန်တရားရဲ့ကံကံကြီးအကျိုးကိုပဲယုံပြီးတန်တရားကိုမယုံရင်အခုလိုပဲမကောင်းတဲ့သူတွေကကောင်းစားကောင်းတဲ့သူတွေကဒုက္ခရောက်နေတာကိုမြင်တဲ့အခါစိတ်တွေရိုင်းသွားလိမ့်မယ်ဗုဒ္ဓအဆုံးအမတွေတိုင်ကျင့်ကြံနေထိုင်ရင်ဒီဘဝမှာလည်းစိတ်အေးချမ်းတာလူကောင်းသူကောင်းဖြစ်လာတာဒါရီမှန်နေသို့သောဘဝနဲ့ပတ်သက်တဲ့မိကုန်းတွေကိုကြေလည်အောင်ဖြည့်ဆူနိုင်ဖို့ဆိုရင်တော့ဒီလိုယုံကြည်မှုတွေလိုအပ်တယ်ကျွန်တော်အနေနဲ့ဒါကိုစပြီးရှင်းရှင်းလင်းလင်းသဘောပေါက်ခဲ့တာကတော့ရှစ်တန်းနှစ်ကိုရင်ဝတ်တဲ့အချိန်ပဲအဲ့ဒီတုန်းကဖုံဖုံကဟောရဲသူ့ဘာလူလင်းဆိုတဲ့သူတယောက်ကတခါတော့မြတ်စွာဘုရားကိုမေးလျှောက်တယ်တဲ့သူလူတွေကိုလိုက်လေးလာကြည့်တယ်ပေါ့နော်အဲ့ဒီအခါချမ်းသာတာစင်းရဲတာလာတာမလာတာအချွေရန်နဲတာများတာပညာတတ်တာမတတ်တာစသဖြင့်ကွာခြားနေကြတယ်ပေါ့အဲ့ဒါဘာဖြစ်လို့လဲဆိုပြီးမေးတယ်အဲ့ဒီမှာကျွန်တော်ဦးနှောက်ကိုလှုပ်နှိုးလိုက်တယ်လို့ဖြစ်သွားတယ်ဒီလူလင်လို့ပဲလိုက်စဉ်းစားမိတယ်ချမ်းသာတယ်ဆိုတာကတော့လက်ရှိဘဝမှာကိုဘလောက်စူးစမ်းအားထုတ်တယ်လဲနဲ့လဲဆိုင်သေးတာပေါ့လေသို့တော့ဘာလို့သူ့ကြဒီမိဘစီဝင်စားပြီးငါကြဒီမိဘစီလူလာဖြစ်ရလဲဒီမိဘကနေပဲမွေးလာတာချင်းအတူတူရုပ်ချောတာမချောတာကဘာလို့ကွဲပြားနေတာလဲဒီတစ်ခါမှကံကံဤအကျိုးနဲ့ရှေ့ဘဝနောက်ဘဝဆိုတာကိုကျွန်တော်တည်တည်ချာချာလေးစပြီးယုံကြည်လာခဲ့တယ်ပေါ့နောက်ပိုင်းအရွယ်ရောက်လာတော့လဲကံအကြောင်းကိုပိုနားလည်လာခဲ့တယ်ကျွန်တော်ဘဝမှာကောင်းတာလုပ်ပါလျက်နဲ့မကောင်းတာတွေကြီးအများကြီးကြုံခဲ့ရဘူးတယ်အဲ့လိုအခိုက်အတန့်ဒီမှာလဲဒီယုံကြည်ခြင်းနဲ့ပဲရှေ့ဆက်ခဲ့တာအော်ငါရင်ဘဝကဘာတွေလုပ်ခဲ့လဲမှမသိတာဆိုတဲ့စိတ်နဲ့ပေါ့ဒါကြောင့်လေလောကကငါအရွယ်တိုက်မဲကောင်းတာလေလုပ်လေကောင်းတာလုပ်လေမကောင်းတာပဲဖြစ်မှာတော့မကောင်းတာတွေကြီးလုပ်တော့မယ်ဆိုတဲ့စိတ်တွေဝင်မလာခဲ့တာပါမဟုတ်တာလုပ်ပြီးချမ်းသာနေတဲ့သူတွေဆိုလဲကျွန်တော်တို့ကသာအဝေးကကြည့်လို့စိတ်ချမ်းသာနေတယ်ထင်ကြတယ်လူဆိုတာကိုယ့်အနာပဲကိုပူသိတာကိုသူတို့တွေရောဘာတွေဖြစ်နေလဲဘလောက်တောင်ပူလောင်နေမလဲကိုမှမသိတာတကယ်တော့လေမဟုတ်တာလှုပ်ထားတဲ့သူတွေလည်းဘလောက်ပဲသူတို့ကိုသူတို့ညာနေပါစေစိတ်ကမဟေးချမ်းဘူးမတည်ငြိမ်ဘူးကိုယ်တိုင်လည်းနည်းနည်းလောက်ဖြစ်ဖြစ်တော့မဟုတ်တာလှုပ်ဖူးကြမှာပါအဲ့ဒီခါပြန်စဉ်းစားကြည့်ဘသူမှမသိတော့ကိုယ့်ဟာကိုယ်တည်ပြီးစိတ်ကမလုံဘူးနော်ဆိုရှယ်မီဒီယာများမှာ post တစ်ခုခုတွေ့တယ်ဆိုငါ့အမြန်ဆောင်ရည်တာလားသူများသိနေတာလားဆိုပြီးထင်မိရသေးတာဒါကြောင့်ကျွန်တော်ကတော့အဲ့လိုမကောင်းတဲ့သူတွေပန်းပန်နေတာမြင်ရနေတော့တတလုံးကိုယုံကြည်လာတဲ့ဗုဒ္ဓအဆုံးအမတွေကိုစွန့်ပစ်လိုက်စရာအကြောင်းမရှိဘူး။မျက်ကမ်းယုံကြည်ခိုင်းနေတာလည်းမဟုတ်ဘူး။ကိုကိုယ်တိုင်ဖြစ်ဖြစ်ကိုယ်ပံဝန်ကျင်မှာဖြစ်ဖြစ်မြင်နေရတာတွေကိုဖြစ်ဖြစ်ကိုနှစ်ကသူ့ဘာလူလင်လို့မေးကြည့်လိုက်။ဘာလို့တချို့ကလေးတွေမွေးကလေးကယောဂပါလာရတယ်လဲ။ကားမောက်တာဒီစီလုံးမှာဘာလို့သူတယောက်တည်းတည်သွားရတာလဲ။ဒီလိုလက်ရှိဘဝကိုလုံရနေမဆိုင်တဲ့ကိုထိန်းချုပ်လို့မရနိုင်တဲ့ကိစ္စတွေဖြစ်လာတဲ့အခါကျွန်တော်တို့မသိနိုင်တဲ့အရာတစ်ခုခုတော့ရှိနေပြီဆိုတာသဘောပေါက်လာလိမ့်မယ်။အဲ့ဒါဒီဖျားဟောရက်ကံကံဤအကျိုးနဲ့တန်တရားဆိုတာပဲပေါ့။နံပါတ်1ကိုဘွားကိုဘယ်လိုဖြတ်တန်းခြင်းတလဲ။ကိုဘွားမှာဘယ်လိုအရာတွေကိုတန်ဖိုးထားတလဲ။ဟုတ်ပြီမင်းပြောတဲ့ရှေးဘွားနောက်ဘွားကံနေငါမယုံဘူးကွာ။ Okay ရတယ်မယုံနဲ့။ယုံအောင်လို့လည်းတက်တည်ပြစရာမရှိဘူး။တကိုးနဲ့ဖန်ဆင်းပြီးလဲဒါကမင်းရဲ့အရင်ဘွားဒါကငရဲအိုမဘသူတို့ကဘလို့မကောင်းမှုတွေလုပ်ခဲ့လို့အခုပြန်ခံနေရတာဒါမျိုးတွေလည်းကျွန်တော်မလုပ်နိုင်ဘူးဒါဖြင့်ပြန်မင်းမယ်ကံတရားဆိုတာကိုလည်းမယုံဘူးနောက်ဘဝရှိတယ်ဆိုတာလည်းမယုံဘူးဒါဆိုမင်းလူတတ်မလားမရင်းကျင်မလား
သူများပစ္စည်းတွေလူရမလားသူများမျက်ရည်ပေါက်ကြီးငယ်ကြပြီးမှစားရတဲ့ထမင်းမျိုးမင်းမျိုးကြမလားဟာဒီလိုတော့လေဘဲလို့မလဲဆိုပြီးဖြစ်ကုန်ကြရောကျွန်တော်ဆိုလည်းမလုပ်ဘူးကိုဘွားကိုအစင်တန်းရှိရှိနဲ့ပဲဖြတ်တန်းသွားခြင်းနဲ့လူတွေကိုတတ်နေသလောက်ကူညီမယ်လူတန်းမယ်ဖြူဖြူဆင်ဆင်အသက်မွေးမယ်တကယ်တော့ဗုဒ္ဓဘာသာဝင်ဖြစ်မှလူကောင်းဖြစ်တာမဟုတ်ဘူးဆိုတာလေးလည်းသိစေခြင်းတယ်ငငယ်ကတော့ဗျာယူသတာပြောရရင်ကံကိုမယုံတဲ့သူဆိုအယူမှားနေတဲ့သူမကောင်းတဲ့သူမိစ္ဆာဒိဋ္ဌိတွေပေါ့လေဘာသာယူဆအရတော့ဒီလိုပဲကိုနဲ့မတူဘူးဆိုအယူလဲနေသူလို့သတ်မှတ်ကြတာပဲပေါ့နောက်တော့ဒါဟာအတော်လေးမှားမှန်သဘောပေါက်လာတယ်ကံဆိုတာကိုလည်းမယုံဘူးတန်တရားကိုလည်းမယုံဘူးဘုရားသခင်ဖယ်ဆင်းတယ်လို့ယုံတယ်တိတယ်ဘုရားသခင်ရဲ့အဆုံးအမတိုင်းကျင့်ကြံနေထိုင်နေမေတ္တာကိဥနာထားတယ်လူနေကိုကူညီတယ်လူအပ်နေသူတွေကိုစောက်ရှောက်တယ်ဒါဆိုရင်တော့သူကလူကောင်းတယောက်လူအဖွဲ့စည်းတဲ့အကျိုးပြုတဲ့သူတယောက်မဟုတ်ဘူးလားကံလည်းမယုံဘုရားသခင်လည်းမယုံဘူးဘာသာမဲ့အဖြစ်ခံယူတယ်သူ့ဘဝကိုသူယုံကြည်တဲ့ကိုကျင့်တရားဆန်နှုန်းတွေတိုင်းနေထိုင်နေဒါဆိုရင်ရောတန်ဖိုးရှိတဲ့သူမဟုတ်ဘူးလားတချို့ကြဗုဒ္ဓဘာသာဝင်လို့အမည်ရောခံထားတယ်ဘုရားဆုံးမတိုင်းလည်းမနေဘူးကိုကောင်းစားဖို့ဆိုကြံတဲ့သူဘသူဘာဖြစ်ဖြစ်ကူးမဆိုင်ဘူးဘာမဆိုလုံရဲတယ်ကိုရှက်ချင်းဆိုတဲ့ဟီဒီယောသူတစ်ပါးကိုရှက်ချင်းဆိုတဲ့အော့တပါရောမရှိကြဘူးတကယ်တော့ဒီလိုလူမျိုးတွေကမှလူတိုင်းဝိုင်းအတွက်အန္တရာယ်ကြီးရဲ့မိစ္ဆာဒိဋ္ဌိအစစ်လို့ပြောရမယ်ဒါကြောင့်ကံလည်းမယုံတော့ဘူးတန်တရားလည်းမယုံတော့ဘူးဆိုရင်တော့ကိုဘွားမှာဘာကိုတန်ဖိုးထားသလဲကိုဘွားကိုဘလို့ပုံစံနဲ့နေထိုင်သွားခြင်းလဲပြန်စဉ်းစားကြည့်လူကောင်းသူကောင်းတယောက်လူအဖိုးတန်တယောက်ဖြစ်အောင်နေသွားမယ်ဆုံးဖြတ်လိုက်တယ်ဆိုပါတော့ဒါဆိုကံဤအကျိုးတကယ်ရှိခဲ့တယ်ဆိုရင်နောက်တစ်ချိန်တူသောအကျိုးကိုပြန်စံစားရလိမ့်မယ်တကယ်လို့ဘုရားသခင်ဖန်ဆင်းတာဆိုလဲဘုရားချီးမြှောက်တဲ့သူဖြစ်လိမ့်မယ်တကယ်လို့များကံလည်းမရှိဘုရားသခင်လည်းမရှိဘူးဒီဘွားဒီတစ်ခါပဲရတာဆိုရင်လဲကူရနေတဲ့ဘဝကိုအကျိုးရှိရှိဖြတ်တန်းနိုင်လိမ့်မယ်။ကို့အတွက်ကို့မိဘကို့သားသမီးကို့မိသားစုကဂုဏ်ယူရလိမ့်မယ်။ကိုတည်သွားတာကိုလူတွေကလက်ခုပ်တီးအားပေးနေကြတဲ့ဘဝမျိုးမဖြစ်တော့ဘူး။ပြောရရင်ဘယ်ဘက်ကမှမရှုံးဘူးပေါ့။လူဆိုတာမျောလင်းချက်နဲ့အသက်ရှင်နေတယ်လို့ယုံကြည်ချက်နဲ့လည်းရှင်သန်နေထိုင်ကြတာဖြစ်ပါတယ်။မျောလင်းချက်မရှိရင်ဘဝကအတိတ်ပဲမရှိသလိုယုံကြည်ချက်မခံရင်လည်းလေယူရာရိမ့်နဲ့ပန်းတွေလိုဖြစ်နေပါလိမ့်မယ်။ဒါကြောင့်ကို့ယုံကြည်ချက်ကိုခိုင်ခိုင်မာထားပါဘုရားအဆုံးအမကိုယုံမှရယ်လည်းမဟုတ်ပါဘူး။ဘသူတွေဘလို့ပဲမဟုတ်တာတွေလုပ်ပြီးကောင်းစားနေပါစေ။ငါကတော့ဘရောမှမိုးခါရီမတော့ဘူး။ငါဘဝကိုဂုံတိတ်ခါရှိစွာနေထိုင်ဖြတ်တန်းသွားမယ်ဆိုတာဟာလေယုံကြည်ချက်ပဲပေါ့။